Brasília, Menorca, Camarota, Catendo, Pituco, Calpacitim, Juma, Petema, Ubeia, Cadeia, Tchei, Mechei, Dondinha, Ó, Pia Irena, Pia Irena, Tanga Irena, Irena, Mia Toma, Rubo, Rio, Eti, Eli, Emia, Desso, Mui, Chico, Buzo, Cunho, Mancho, Prova, Ixemia. ปูซาซาปูซานิยะนะอิตัมมิงคลาหมုတ်ตะมันอุยุยมิงคลาตุปาลีลาชิตินิอญีปูโซเตปูโซไทชิโคเตชิโคไทญันโนเตญันโนไทโตพะยาสะเตยะอะเลตังกาเวซงโตมาตะมะยะระนาญัตโตนินตะกวามีวะเสยะตะมารุอายุยุติติลิลิญะญะเลซงโมยุย ชิโคปูโซปุญโญมันโชกรไลจายะตอตะเกสะการวะปะนามะกอมมุกุโตกันสีระนาพะโพยีอุจินเซอิโกเซคอนเนเนเมียวมุยนิกุโตโกอะจองปิยุยเมมิโรตัสวันตะเมียวาสุเตงันเนตะกวานวะกัมมะสีปิสิอะตองซองลุเวปิสิอะตีติโรโกสะกัดลุระญายะตอฐานะกอมมุกุโตกันสีระนา ສາວດີຍາໂຕຕີລະກຸດໂຕກັນເສດນາປໍອາມຍານະລົງດວຍຍາໂຕພາວະນາກໍມະກຸດໂຕກັນເສດນາອີໂຕປ້ອງອັດສຸອະມຍະໂຕກໍມະກຸດໂຕກັນເສດນາປ້ອງໂຕຈັ່ງວິນິຊິນພິດໂຕພູໂພຍີອຸຈິນເສຍນະມິດາສຸອະປ້ອງສຸຍໂຣມິໂຣອະປ້ອງອະລົງໂຕທະມະເມສຸຍດຽນາປະຣິດັນປ້ອງດໍກ້ອງໂຕທີຍະນີ້ມາສັນຍຸ မယသေးသောကုသိုလ်တရားတို့ကိုယရရှိအောင်ကြိုးစားအထောက်နိုင်ရခြင်းယရှိပြီးသောကုသိုလ်တရားတို့ကိုတဏှိတခြားတို့ဘဝအောင်ကြိုးစားအထောက်နိုင်ရခြင်းမယသေးသောယရုကုန်သိင်းစီစဉ်ဥစ္စာယရနာတို့ကိုယရှိအောင်ကြိုးစားအထောက်နိုင်ရခြင်းယရှိပြီးသောယရုကုန်သိင်းစီစဉ်ဥစ္စာယရနာတို့ကိုတဏှိတခြားဒီအလံကဲ့သို့တို့ဘဝအောင်ကြိုးစားအထောက်နိုင်ရပြီလျှင် မိမိတို့အလိုရှိအပ်တောင်းတအပ်ပန်းစင်အသောစုရုစုမြတ်အပေါင်းတို့နှင့်ပြည့်စုံနိုင်လွယ်ကြသည်ဖြစ်ကြပါစေ။သာဝနာပိယစုမေပြပါရှင်ရှင်။တိလလေးခံယူခြင်းလုံးဆောင်တေးကြအောင်နော်။၅ပါးပဲယူလိုက်တော့ကောင်းမယ်နော်။ဆရာလေးမိတော့ပါ။ကဲ၅ပါးပဲယူလိုက်အပ္ပန်နေဆုလိုက်ကြနော်။အပ္ပန်နေတိလနေနာသမ ဣသာတိလံဓမ္မယာစာမိအလောကံကတဝတိလံဒေတာမေဘန္တိဣဇေနိနာသဟဣသာတိလံဓမ္မယာစာမိအလောကံကတဝတိလံဒေတာမေဘန္တိတတိယံမိအဘန္တိဣဇေနိနာသဟဣသာတိလံဓမ္မယာစာမိအလောကံကတဝ ဒီလန္ဒေတာမေဘန္တိယမဟောဓမ္မိတံဝတိတာသမ္မာဗတိပါရှိတယာနမောတတ္တဘဂဝတောအရဟတောသမ္မာသံဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသံဗုဒ္ဓတ္တ ဗုဒ္ဓံသရဏံဂစ္ဆာမိဓမ္မံသရဏံဂစ္ဆာမိတံဃံသရဏံဂစ္ဆာမိဗုဒ္ဓံသရဏံဂစ္ဆာမိဓမ္မံသရဏံဂစ္ဆာမိတတိယံဗိဗုဒ္ဓံသရဏံဂစ္ဆာမိဒုတိယံဗိဓမ္မံသရဏံဂစ္ဆာမိတတိယံဗိတံဃံသရဏံဂစ္ဆာမိဒုတိယံဗိဗုဒ္ဓံသရဏံဂစ္ဆာမိဒုတိယံဗိဓမ္မံသရဏံဂစ္ဆာမိ
Duyami tangan taranang gesami. Tadiyambi bhoutan taranang gesami. Tadiyambi taman taranang gesami. Tadiyambi tangan taranang gesami. Tadiyambi bhoutan taranang gesami. Tadiyambi taman taranang gesami. Tadiyambi tangan taranang gesami. Ti taranakamanam bribhona. Panati pada uramani deka brenda mariyami. Panati pada uramani deka brenda mariyami. Adena dana uramani deka brenda mariyami. Adena dana uramani deka brenda mariyami. Kamedu me sasara uramani deka brenda mariyami. Kamedu me sasara uramani deka brenda mariyami. Mudawada uramani deka brenda mariyami. Mudawada uramani deka brenda mariyami. Dura miriya me sabamada tana uramani deka brenda mariyami. Dura miraya me sabamada tana uramani deka brenda mariyami. Idami bonya. Idami bonya. Arogata. Arogata. Nibbanata. Nibbanata. Piseyo. Piseyo. Hodu. Titarani nataha pensa tilantaman darukan gadawa abamadi na tambadita. Amabani vashibhya. Tengah lirik kali ya, no? Tikini tata narwani natongaya chosen eline yama the great tandonya shisen and nakuni krene sechong ye shila natong nese tening and wini tikini aludayaga aludayika mamitasu pondro komyagaro emiruye jesusin poboji ujinse koze ne คนในเนี่ยหมวยนี่กุตุโกอจองปิอุปิพ่อโพยีอุจินเซยเนี่ยตะมีผิดตูเสียลีโดนานาเต็งกีโดมาเซยเนี่ยชื่อจ้องเยรนามีตาสุรีเมมีรุสันไนเนี่ยนวกรรมอลุรงเวเมียสักกะหลุแดนจินทิปิติกะ โยเสียรอพญาจีอาหมู่ทาอยู่อลุทายกายอุเทนโจดุทายิกามัยโดสุสุเสโดสุสีเสยมีตาสุปองตรกองมะมาเลยเวนวกรรมสักกะหลุแดนจินเนวาสุติงเสอสัชชิโตอะตองอซองปริกขยาโตโกสักกะหลุแดนเลยเมมีโรตัสสันตะมะกุตุกองมุโตโกยุลุอุโซจันติ ช่วยจวนยรณามิตาสุรีอาลองโดธรรมเมสุรีเตียนาปริตตฤปุญญาเนจုံควญสงควญยะเรฉิงนี้มาคิตตคณะอนุโมทนาเตยสกากะลีคิตตคณะเปียวปะไปบาเมอหลาสงปุคคโลดิโลเลมาตาทันไลบาทีกะนี้คิตตคณะเจซูปิ้วไปเมเตยากะบาเรเลหลาสงปุคคบาครับโลกะยีมาอหลาสงปุคคโลสุปิ้วโร ญาติสัมภาษณ์ရှင်ကိုရောမြတ်ကြီးဟောကြားတော်မူခဲ့တဲ့အဆုံးအမလေးတွေကိုဦးဇင်းမြတ်ကအခြေခံပြီးတော့ဒီကနေ့လူရှင်အလူမမိသားစုပေါင်းတတော်ကောင်းတို့အားကျေးဇူးပြုပေးတော်မှာဖြစ်ပါတယ်ဒီကနေ့လူရှင်အလူမမိသားစုတွေ
မိမိတို့တက်ဆွမ်းသမျှပြုလုပ်ထားသောကုသိုလ်ကောင်းမှုနဲ့ဆက်စပ်ပြီးတော့မိမိတို့တက်ဆွမ်းသမျှပြုလုပ်တဲ့ကုသိုလ်ကောင်းမှုတွေပြုလုပ်ထားတဲ့ကုသိုလ်ကောင်းမှုတွေဟာဘယ်လိုကုသိုလ်ကောင်းမှုတွေဟာဘယ်လိုကျိုးတရားတွေရနိုင်တယ်လဲဆိုတာလေးကိုနားလည်သဘောပေါက်အောင်တူတူချင်းချင်းလိုရင်းပြောပြပေးမှာဖြစ်တယ်ဒါကြောင့်မြတ်စွာဘုရားရှင်ကိုရမြတ်ကြီးကဒီတရားစကားနဲ့ဆက်စပ်ပြီးတော့တီလံယောဂိတလင်္ကာရောတီလံယောဂိတမန္တနံတီလိဟိလင်္ကတောယောဂီမန္တနီအကတံကတောတီလံယောဂိတအလင်္ကာရောတီလံယောဂိတမန္တနံတီလံတီလတီယောဂိတယောဂီပုဂ္ဂိုလ်ဤအလင်္ကာရောအလှပြင်စေရာတန်စာကြီးလည်းပဲဖြစ်ပါ၏။သီလံသီလတိယောဂိတယောဂီပုဂ္ဂိုလ်ဤမန္တနံအလှပြင်စေရာတန်စာတစ်မျိုးလည်းဖြစ်ပါ၏။သင်သီလေဟိလင်္ကတောယောဂီမန္တနီအကတံကတောသီလေဟိသီလတရားတို့ဖြင့်အလင်္ကတောတန်စာစင်သောယောဂီယောဂီပုဂ္ဂိုလ်သည်မန္တနီသီလာတိဟုသောအလတ်တန်စာယရနာကြောင့်အကတံအမျက်ဆုံး၏အဖြစ်သို့ခတ်တော်ကောင်းစွာမသွေရောက်ရပါပေတော့၏မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဆုံးမတော်မူခဲ့တဲ့အဆုံးအမကလေးသီလံယောဂိတအလင်္ကာရောသီလတိယောဂီသရောစဉ်ပုဂ္ဂိုလ်တို့၏အလှစင်အလှပြင်စရာတန်စာလည်းပဲဖြစ်ပါ၏တီလဟာယောဂီပုဂ္ဂိုလ်ယောဂီပုဂ္ဂိုလ်ဆိုရကတော့သူတော်စင်သူတော်ကောင်းပုဂ္ဂိုလ်ဒီလိုအဓိပ္ပာယ်ရတာသူတော်စင်သူတော်ကောင်းပုဂ္ဂိုလ်ရဲ့အလင်္ကာရောအလှပြင်စရာအစင်တန်စာကြီးလည်းဖြစ်ပါ၏အစင်တန်စာဆိုရကတော့စိန်ဒီရွှေဒီငွေဒီမိမိတို့အလှပြင်စရာအစင်တန်စာလို့ထိပေရတယ်။သီလံသီလတိယောဂိတယောဂီပုဂ္ဂိုလ်ဤအလင်္ကာရောအလှပြင်စရာအစင်တန်စာဤလည်းပဲဖြစ်ပါ၏။သီလံသီလတိယောဂိတယောဂီပုဂ္ဂိုလ်ဤမန္တနီနိညာဖို့ကြောင့်အလှပြင်စရာနန္တာအပေါင်းလည်းပဲဖြစ်ပါ၏။ထာကြတော့အလှပြင်တဲ့နန္တာလို့ထိပေရတယ်။သောသောကပြောခဲ့တဲ့အလင်္ကာရဆိုတာကတော့တန်စာစင်တဲ့မိမိတို့လက်ဝယရနာအစရှိတဲ့လင်္ကာရီတဲ့ယောဂီပုဂ္ဂိုလ်ရဲ့ယောဂီပုဂ္ဂိုလ်ကိုအလှဆင်နိုင်တဲ့အစင်တန်စာလက်ဝယရနာရီယောဂီပုဂ္ဂိုလ်ကိုအလှပြင်နိုင်တဲ့တကယ့်ကိုနတ်သားရီတဲ့အဲ့ဒါဘာပြောတာလဲလို့မေးရင်သီလကိုပြောတာယောဂီပုဂ္ဂိုလ်ကလှကျင်တယ်ဆိုရင်အလှဆင်ရမယ်လောကလူသားတွေလှကျင်တဲ့အခါကျတော့ဇိန်တွေရွှေတွေငွေတွေနဲ့အလှပြင်ရတယ်လို့တဏ္ဍာခါတွေလိမ့်အမွေးနှံတာတွေလိမ့်ပြီးတော့အလှပြင်ရတယ်လို့တကယ်ကိုတရားကိုမျက်နှာပြီးတော့သတော်ကောင်းတရားတွေကိုချင်းချင်ကြုတ်ကုတ်ပွားများအားထုတ်ကြမဲ့ဓမ္မမိတ်ဆွေတရားနာပရိသတ်အပေါင်းသတော်ကောင်းတွေကလည်းမိမိဘဝကိုအလှပြင်ခြင်းနဲ့ဆိုရင်နဲ့နံပါတ်၁ကတော့အလှတန်စာလိုတယ်နံပါတ်၂ကတော့အမွေနန္တာလို့ခေါ်တဲ့အလှပြင်စရာတွေလည်းလိုတယ်။အစင်တန်စာတွေလည်းလိုတယ်။အမွေနန္တာတွေလည်းလိုတယ်လို့ဒီလိုမှတ်ပါ။အစင်တန်စာဆိုတာကဘာပြောတယ်လဲ။သီလပြောတာ။အမွေနန္တာလို့ခေါ်တဲ့လိန်စရာ၊ခြေစရာ၊တတ်စရာတွေကလည်းဘာကိုပြောတာလဲ။သီလကိုပြောတာ။မိမိတို့ရရှိထားတဲ့ဘဝမှာအလှပြင်ခြင်းနဲ့ဆိုရင်တော့ဘာနဲ့အလှပြင်ရမလဲလို့မေးရင်တခွန်နေသောဇာကနဲ့ပြောမယ်ဆိုရင်ဘာနဲ့အလှပြင်ရမလဲသီလနဲ့အလှပြင်ရမှာဘာနဲ့ပြင်ရမလဲသီလနဲ့အလှပြင်ရမှာဒါကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကသီလံယောဂိတအလင်္ကာရောသီလံသီလတိယောဂိတယောဂီပုဂ္ဂိုလ်ဤအလင်္ကာရောအလှပြင်စရာအစင်တန်စာလည်းဖြစ်ပါ၏သီလံသီလတိယောဂိတယောဂီပုဂ္ဂိုလ်ဤမန္တနံနိညာဖို့ကြောင့်အလှပြင်စရာနန္တာအပေါင်းလည်းပဲဖြစ်ပါ၏သီလေဟိသီလဖြင့်အလင်္ကတောတန်စာစင်သောပုဂ္ဂိုလ်သည်မန္တနီသီလယရနာအလှတန်စာဤဟုသောအကြောင်းကြောင့်အကတံအမျက်ဆုံးဤအဖြစ်သို့ကတောကောင်းစွာမသွေရောက်ရပါ၏တော့ဤ
Dilehi elengado yogi mandani ekadangado. Dilehi dilapshiman elengado dansa sindo yogi bogudi. Mandani tila yerena ascendanza dihudo ajangjang ekadan amyaso I apshido kado gonso medu yaya babi. Ekadan amyaso I apshido kado gonso medu yaya babi. Pajang yoya telelu me, Mandani, Dila yerena ascendanza dihudo, ajongjong. Amyaso, Boko ye, apshidu, yogdwara, dire, pajang le me, Dila chomabe. Season Oza yerenari, pizonlo, Amyaso, Boko yi, pietwara, lem hobu, wedu, gondu, rishilo, Amyaso, Boko yi, pietwara, lem hobu, re, tege, Amyaso, Boko yi, apshidu, yogdwara, di, de chajongla, di la chong. Di la chong, E, da chong. Garagama Bondro Gondo at the Nainzo, Mimiro, Swan Nainemia, Nava, Dila, Ujusa, Biro, Longjo, the Dimataya, Malataya, Mala, the Ditaya Ma, Eri Dila Locore, Alla Danzago, Seme, Soloshi, Alla Sene, Boku, Ridema, Alla Zonga, Dila, Alla Sene, Boku, Alla Zome, Dila Nadari, Late Hare Boku, Alla Zome. Ero dila yerenalo kore la danza, sene boguriha, la piene boguri, temaro piente, amienzo, amienzo mave, lo, yaso piace, coromia giga, hojaro mugera. Tegeni ludayaga, ludayaga, mamidazo, bondro gondo, mimiro ma season, osa yerenarine, piezone, chueware, tighten the lau, jamma jare, chanta jare, adeshi jare, soradigo, choji, and dila de goma baula. အဲအသက်ရှိတာကလည်းဘသူတကူတီလာတကူစီစဉ်ဥစ္စာယရဏရင်းနဲ့ထိုက်တဲ့လောက်ပြေဆုံးပြီးတော့လူနိုင်တန်းနိုင်သာသနာပြုနိုင်နေဆိုတာကလည်းဘသူတကူလေတီလာတကူပါလေဘဝမှာအဆဆအယားယာပြေဆုံးကြတဲ့ကျမ်းမာတာပဲဖြစ်ဖြစ်ချမ်းသာတာပဲဖြစ်ဖြစ်အဲ့ဒါတွေအလုံးဟာတီလာရဲ့တကူပါလေအသက်ရှိတဲ့ပို့ပို့ဒီပွားပွားတွေဆိုရင်တော့ဖြင့်တီလာတကူပို့ပြီးတော့ပါတယ်လို့ပြောလို့မရဘူးလား အေးဒါကြောင့်ဘာပဲပြောပြောတီလာကိုသာအာကိုပြီးတော့တီလာကိုသာအလှတန်းစားဆင်ရမယ်ဆိုရင်လောကကြီးမှာအလှဆုံးပဲဘလောက်တီအောင်လှတယ်လို့မြည်ရင်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားထားတဲ့အဆုံးအမတွေကိုပြန်ကြည့်ပထမအာဇာနီယသုတ်တံဆိုတာရှိတယ်အဲ့ဒီအာဇာနီယသုတ်တံမှာတော့ဖြင့်အာဇာနီမြင်းဖြစ်ဖို့ဘယင်းအသုံးတော် အစင်းလေးလှရမယ်ခွန်အားလေးကြီးရမယ်လင်းမြန်ရမယ်တဲ့ဒီအင်္ဂါ၃ချက်နဲ့သာပြည့်စုံမယ်ဆိုရင်ဘယင်းအသုံးတော်ခံအာဇာနီမြင်းဖြစ်တယ်အာဇာနီမြင်းဖြစ်ဖို့ရာအတွဲဘယ်နှစ်ချက်နဲ့ပြည့်စုံအောင်၃ချက်နဲ့ပြည့်စုံရမှာနံပါတ် 1 ကအစင်းလှရမယ်နံပါတ်2ပါရှိရမယ်ခွန်အားရှိရမယ်နံပါတ်3ကလင်းမြန်ရမယ်တဲ့ဘယင်းစီးတော့ အရင်ဒီချင်းနေပြီးတော့နေမယ်ဆိုရင်လည်းဘယင်းစီတော်မြင်မဖြစ်နိုင်ဘူးအေးတကယ်ကိုမသွားနိုင်မလာနိုင်တကယ်နေနေလေးဆိုရင်လည်းဘယင်းစီတော်မြင်မဖြစ်နိုင်ဘူးတဲ့ဘယင်းစီတော်မြင်ဖြစ်ဖို့ရာအတွက်အစင်းကလည်းလှရမယ်ခွန်အားပလာတွေနဲ့လည်းပြည့်စုံရမယ်လင်းမြန်ရမယ်ဒါဆိုတော့အဲ့ဒီ၃ချက်နဲ့ဒါပြည့်စုံမယ်ဆိုရင်ဘယင်းစီတော်မြင်ဖြစ်တယ် အဲ့ဒီ၃ချက်ထဲကပြောကျင်တာကတော့ဘယင်းစီတော်မြင်ဖြစ်ဖို့ရာအတွက်နံပါတ်၁ချက်ကပါတယ်လေအစင်းလှရမယ်ဘယင်းစီတော်မြင်တောင်မှအစင်းလှရမယ်တဲ့အစင်းမလှရင်စီတော်မြင်မဖြစ်ဘူးတဲ့နော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားတော်မူလို့ရင်းကအေးသာသနာပြုကုသိုလ်တွေဆောင်ရွက်ကြတဲ့တရားဓမ္မတွေတဲ့အဲ့တော့မိမိတို့ရရှိထားတဲ့ဘဝ မေချမ်းသာဖိုချမ်းသာနိဗ္ဗာန်ချမ်းသာတွေကိုရခြင်းလေဆိုရင်လေတန်တရာလိုကြောင့်အကျင့်ကောင်းတွေကိုချင့်ချံကြိုးကိုပွားများအားထုတ်ပြီးနိဗ္ဗာန်ရခြင်းလေဆိုရင်လေနံပါတ်၁အစင်းလှဖို့လိုတယ်
नंबर ने का खुआ बना रीने की सोमो लूरे नंबर दो ना लेमियां बोलूरे ऐरो मिमिरो नहीं पान याचने सुई नंबर डे पाला यामरे ऐसे ना यामे नंबर ने पासिया खुआ शिया में नंबर दो ना लेमियां यामेरे ऐरी इंगा दो जने की सोमा बे यामारे ले नहीं पान यामा नहीं पान यापूड़ा मा पाला बोलूरे เส้นลาบุรุเรเปียอุเซเนตะกว่าเตียตะเวลุงกุกุกุเปลี่ยนจี้อ่ะมั้ยเนาะไนบันยอมไหนไม่ยอมไหนเนาะဟုတ်တယ်မဟုတ်လားအဲ့တော့မလှရင်တော့နိဗ္ဗာန်ကလက်မခံဘူးတယ်နိဗ္ဗာန်ကတော့မလှမှာလက်ခံမှာเนาะအေးအဲ့ဒီတော့မြတ်စွာဘုရားကတရားကိုစိတ်ဝင်စားဖို့ဖြစ်အောင်ဟောတာသိကြည်ညိုစရာကောင်းတာเนาะမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကယူယူတန်တန်လေး ဌာနရီပြုကြတိလာရီစုံထင်းညလို့မြတ်စွာဘုရားကဟောလိုက်ရင်ဒီတိုင်းတိုင်းဆိုရင်စိတ်ဝင်စားစရာမဖြစ်ဘူးဒါကြောင့်ねဒကာဒကမတွေစိတ်ဝင်စားစရာဖြစ်ပြီးတော့စိတ်ဝင်စားပြီးတော့လိုင်းနာခြင်းအောင်ကျင့်သုံးခြင်းအောင်မြတ်စွာဘုရားကအစဉ်တန်စာလေးနဲ့အဥပမာလေးနဲ့ဟောတာနော်အဲ့တော့မြင်းကိုဥပမာပေးတာအာဇာနီမြင်းကိုဥပမာပေးပြီးတော့ဘုရင်အသုံးတော်ကံအာဇာနီမြင်းဖြစ်ဖို့ရအတွက်နံပါတ် 1က အစင်းလာရမယ်နံပါတ်2ကလင်မြန်ရမယ်အဲ့ဒီအင်္ဂါ3ချက်နဲ့ပြည့်စုံရင်ဘယင့်စီရောမြင်အာဇာနီမြင်ဖြစ်တယ်လို့တကယ်နိဗ္ဗာန်ချမ်းသာကိုရခြင်းနဲ့ဆိုရင်လည်းပဲအစင်းလာရမယ်ခွန်အားရှိရမယ်လင်မြန်ရမယ်အစင်းလာရမယ်ဆိုတာကဘာပြောတာလဲလို့မေးရင်သီလနဲ့ပြည့်စုံရမယ်လို့ဆိုလိုတာ ပါနေပြည့်စုံရမယ်တဲ့သီလနဲ့ပြည့်စုံရင်အစင်းလာတယ်လို့ခေါ်တာဝိရိယတွေလုံနာတွေဝိရိယနဲ့ပြည့်စုံနေဆိုလို့ရှိရင်ခွန်အားဗလာကောင်းတယ်လို့ခေါ်တာဟောတစ္ဆာတရားတွေကိုနားလေတဲ့ဒါကတော့ဖြင့်ဒုက္ခသစ္စာဒါကတော့သမုဒိယသစ္စာဒါကနိရောဓသစ္စာဒါကတော့မဂ္ဂသစ္စာဒါကဆင်းရဲကျိုးဒါကဆင်းရဲကြောင်းဒါကတော့ချမ်းသာကျိုးဒါကတော့ချမ်းသာကြောင်းအကျိုးအကြောင်းလို့ခေါ်တဲ့ သစ္စာတရားတွေကိုနားလေသဘောပေါက်ပြီးတော့သာသနာပြုကုသူတွေဆောင်ရွက်ရင်နိဗ္ဗာန်ကိုလှင်လင်းမြန်မြန်မျက်မှောက်ပြုရမယ်ဒါဆိုရင်လှင်မြန်တယ်လို့ခေါ်တာသစ္စာသိရင်တော့လှင်မြန်တယ်လို့ဒီလိုတိပေရတယ်နော်အဲ့တော့ခွန်အားဗလာရှိတာတွေလည်းပဲပြောလို့ရင်မဟုတ်ဘူးလင်းမြန်တာတွေပြောလို့ရင်မဟုတ်ဘူးဒီနေရာမှာတော့ဖြင့်ဥစဉ်ကအစင်းလာတယ်ဆိုတာလေးကိုပြောလို့ရင်တော့ အစင်းလာတယ်ဆိုတာဘာနဲ့ပြည့်စုံအောင်မှာသီလနဲ့ပြည့်စုံရင်ဘာလာပြီလေအစင်းလာပြီလို့အဓိပ္ပာယ်ရတယ်နော်စောစောကပြောကြတဲ့ယောဂီပုဂ္ဂိုလ်မှလည်းပဲတကယ့်ကိုလှပပြီးတော့နေခြင်းနဲ့လှလှပပါနဲ့နေခြင်းနဲ့ဆိုရင်သီလအစင်တန်စာနဲ့ဆင်ရင်ပေးရမယ်သီလနဲ့အလှဆင်ပေးရမယ်လောကကြီးမှာသီလနဲ့ပြည့်စုံရင်အလှဆုံးပဲသီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကအလွန်အမတန်မှလှတယ်တဲ့ တကယ်ကမ္ဘာလောကကြီးကိုပြန်ပြီးတော့ဆင်ញံသုံးတတ်ကြည့်မယ်ဆိုရင်ဒီကမ္ဘာလောကကြီးမှာလည်းပဲတဲ့သီလနဲ့သာပြည့်စုံရင်ကမ္ဘာလောကကြီးမလှမလာလှမလားလှမပါပါလှမပါတဲ့ဥပမာဖြင့်သူများတဲ့တတ်တဲ့ပုဂ္ဂိုလ်ကြီးမရှိတော့ဘူးသူများတဲ့တတ်တဲ့ပုဂ္ဂိုလ်ကြီးမရှိတော့ဘူးဆိုလို့ရှိရင်ရက်ွက်တဲ့ဘလောက်ငြင်းချမ်းမှုရမလဲစဉ်းစားကြည့်အဲ့တော့၅ပါးသီလမပြောနဲ့ပါဏာတိပါဒ
ြင်းအိုးတခါလေခြံလေးဝင်းလေးလည်းခတ်စရာမလိုတော့ဘူးတော်ရီလည်းခတ်စရာမလိုတော့ဘူးကြောင်းကြစိတ်စရာလည်းမလိုတော့ဘူး၅ပါးသီလထဲမှာတစ်ပါးလေးအဲ့ဒီပါဏတိပါဒတစ်ပါးလောက်လုံရင်တောင်မှကဘာကြီးဟာတော်တော်သာယာသွားပြီတော်တော်ကိုသာယာသွားပြီတကယ်တော့ကရီကိုပရိဒီဝါဒီကိုအများကြီးမရော့မှလားရော့မှလားဒါဆိုရင်လောကကြီးမလှမှလားလှမှလားအေးအဲ့တော့၅ပါးတည်းကပါဏတိပါဒတစ်ပါးလုံရင်တော့မှလောကကြီးကတော်တော်လှသွားပြီအဒိနာဒါနာပါလုံရင်ဘယ်လောက်ထိအောင်အဲ့တော့အဒိနာဒါနာပါလုံမယ်ဆိုရင်ဘယ်လောက်ထိအောင်ပိုလှမလဲစဉ်းစားကြည့်အဒိနာဒါနာပါအမေမီတို့လုံရမယ်ဆိုလို့ရှိရင်လေလောကကြီးမှာတကယ်ကိုရဲစခန်းတွေရောလုံကြုံကြီးတွေရောဘာတွေရောအများကြီးကိုတသာသွားမှာအလုံးအလုံးကိုပဲလောကကြီးကတာယာလှပသွားမှာကာမေသူမိတ်ဆာဆာရမုတာဝါရသူရမေရိယဆိုတဲ့အဲ့ဒီ၅ပါးသီလသာလုံရင်တဲ့ဒီကဘာကြီးဟာအလုံးအလုံးကိုပဲလှပသွားပြီတဲ့ကဘာကြီးဟာအလုံးအလုံးကိုပဲငြိမ်းချမ်းမှုတွေရသွားပြီတဲ့တကယ်
ऐरो कबा न्यें जाएं लो दा प्योरा ठेके कबा न्यें जाएं लोडे निया माहौरी नावा दिला दा लों जो ये भामा को चुप्पियों से अमलो बुरे ठेके वालो मला मला ला मला ठाजो नावा दिला ठेके कबा न्यें जाएं से बे ठेके को नाव नावा दिला न्यें जाएं से बे रे ठीक वाजी ताया ला बाबू या ड्वे नावा दिला ने पी सोया में ऐरी नावा दिला ने पी सोये हरी लोकी कबा लोका जी का ले बे ला पारे लोगो डरावे काले भलाउटी यों ला दले लुप्यां बीरो सेन्यं तोंदा जी या स्वाभ्यां चेंकुरों या जी ये तादनारो नौपाई ती हो खे यावनारे खामा महातांगारे कीदा मठी सुराशीगे उरे महातांगारे कीदा मठी सुरा गारोप्षें दीला ने पदलाये अलों ये मदें मागो दीला कों चोचारे मठी जी तीला कौनी गो तमारी कौनी गो पिया कौनी गो चोचा बारे ठावी मेलु ठू आपसें तीला कौगा ओबी रोठे सा बारे मातांगारे किरा मठे मिया जी हा तीला कौने अलो ये मैडम आप ये सौ नौ मूती अड्वे जाओ तीला कौने ये सौ नौ मूलाई कौगा पलाउटियो आ ओ जिया कौन ले सुई हरी मठे मिया जी गो यहन आपसे पीवी यहन कैसा पी सौ द्वा भी लो टकारे मारी गा मयू बीरो चिंजू जा रे को गए जा रे सरोभ्या जी को यह कैसा बीवी लोगो मठे बीरो को कोई नहीं जा रहा सरोभ्या जी का रो दिला को उन्हें वे अटू आप ये पीछे उमारे टावे में लोट आ रखे मारी का यह कैसा बीवी लोट ठे नहीं जा पा रहे ऐ लोट ठे में यूसा बीरो सरोभ्या जी को चिंजू जा रहे को कोई जा रहे सिक्का जा रहे नाव सों सरोभ्या जी हाथे दो छाव प्यालों नौ मूलों में योगा उरेनारी फीजी नहीं से प्यालों नौ मग मुगानी अच्छे ले योगो यूज़ संशोधे उसेंगे गलिगा सेरोपिया टकारे कमारी का शंभिया को ताऊ ताऊ प्याविया लायो बीरो चिंयू निजा वारे कुम्यो निजा वारे शंभिया सेरोपिया ये प्यालों नौ मूलों में सरो चाऊने माटकारे कमारी का ला अच्छे भैया डगारे कुमारी का लाया बीरो पुम्यो चिंयू निजा बारे अच्छे भैया लोगों डरा टिया ने बद बीरो पे डाइन डाटी याँ निवाबीले अच्छे भैया सुरो अच्छे माउंबजे डोम्या अरे मेटे या म्या सोप्या चेंगोरो म्या जी को फूटू ही बीरो मा चोटन वे मेलो सोम्चे चे चा ठारे ठाजाओ विपादना टिया अलो आमठो या देवु เสรอพญาจีก็เผยพญาผู้องค์มาเลยอริเมติยะญัสวาพญาอริเมติยะญัสวาพญาရှင်โกรมญาจีโอผู้ด้วยปิรมมาจดตันเวเมโลสงเพชเจฉะทาติอด้วยจองวิปัตตนาเตยะอลุโกอาดองมะทุ่ยาติบุถ้าบิเมโลตะกะระกะมาริก็เสรอพญาจีภากิสะปิบิโลเถียะหังกิสะปิบิโลเถียะทาราเสรอยะวิปัตตนาเตยะอาดองมะทุ่ยาติบุ အရှင်ဘုရားဒါဆိုရင်တက္ကရကမာရိနဲ့တွင်နဲ့မှန်းကျင်နဲ့မကြိုက်တော့ပါအရှင်ဘုရားတက္ကရကမာရိစိတ်စင်ရဲ့ကိုစင်ရဲ့ဖြစ်ကုန်တော့မှာပါအရှင်ဘုရားတက္ကရကမာရိကအရှင်ဘုရားကိုယဟန်ကိစ္စပြီးပြီလို့ထင်မြင်ယူဆပြီးတော့ကိုယ်ကိုယ်နေကြပါကိုယ်ကိုယ်နေကြပါတယ်အရှင်ဘုရားကြီးညိုနေကြပါတယ်အရှင်ဘုရားဒါဆိုရင်တော့တက္ကရကမာရိစိတ်စင်ရဲ့ကိုစင်ရဲ့ဖြစ်ကုန်တော့မှာပါအရှင်ဘုရ
ူပေးပါအောင်ဆရာတော်ဘုရားကြီးအိယာလည်းပဲလက်ဖြစ်နေတာနော်အိယာဖြာကဖြစ်နေတဲ့အခါကျတော့ကဲတို့များထူပေးပါအောင်ကွယ်ဆိုတော့အိယာဖြာကဖြစ်နေတဲ့ဆရာတော်ဘုရားကြီးကိုထူပေးအဲ့တော့မှီလို့ရတဲ့အမှီလေးနဲ့တည်တည်ချာချာပြုစုစောင့်ရှောက်ပြီးတော့မောင်မစင်အပြင်ထွက်အောင်ကွယ်အပြင်ထွက်အောင်ကွယ်ဆိုပြီးတော့မောင်းထုတ်လိုက်တယ်အဲ့တော့မောင်မစင်းလည်းအပြင်ရောက်သွားဘာမှမကြပါဘူးကဲမောင်မစင်းပြန်ဝင်ခဲ့တော့ကွဲ့ပြန်ဝင်ခဲ့တော့ကွဲ့ဆိုပြီးတော့လှမ်းခေါ်လိုက်တယ်ထွက်သွားတဲ့ချိန်နဲ့ပြန်ဝင်လာတဲ့ချိန်ဟာဘာမှမကြလိုက်ဘူးတဲ့အဲ့ဒီအတော်တွင်းမှာဆရာဘုရားကြီးဟာယန္နာဖြစ်သွားပြီတဲ့ခဏလေးပဲယန္နာဖြစ်သွားပြီအဲ့ဒီလိုယန္နာဖြစ်သွားတော့အရှင်ဘုရားအရှင်ဘုရားရဲ့ယန္နာဖြစ်တာအလုံးအင်မတန်မှအံ့ဩစရာကောင်းလိုက်တာပါအရှင်ဘုရားအံ့ဩစရာကောင်းလိုက်တာပါအရှင်ဘုရားမောင်မစင်တို့များယန္နာဖြစ်တာဘာမှအံ့ဩစရာမရှိဘူးတဲ့အရှင်ဘုရားရဲ့ယန္နာဖြစ်တာမအံ့ဩလို့ဘယ်ဟာမှအံ့ဩရအောင်မှာပါလဲအရှင်ဘုရားလို့ထတ်လျှောက်ထားတော့တို့များယဟန်ဘုရားရောက်တဲ့အချိန်ကစပြီးတော့ယဟန်သီလကိုမကြိုးမပေါက်မပြောင်းမကြရအောင်ကြိုးစားပြီးတော့ထိန်းသိမ်းစောင့်ရှောက်လာခဲ့တာအခုနှစ်ပေါင်း60ဝန်းကျင်လောက်ရှိပြီ
သီလရဲ့နဲ့လွန်ကျူးတဲ့အာဘရဲ့လို့တို့များရှာမတွေ့ခဲ့ဘူးနေပေါင်း60ခန့်ဝါတော်60ခန့်လောက်ထီအောင်ရောက်နေပြီသီလရဲ့နဲ့လွန်ကျူးတဲ့အာဘဆိုတာအပြစ်ဆိုတာသူရှာလို့မရဘူးအဲ့တော့သီလကိုအဲ့ဒီလောက်ထီအောင်နဲ့မမြန်လို့တာလားမြန်လို့တာလားမြန်တယ်လို့တာပါဗျာအဲ့ဒီလောက်ထီအောင်သီလကိုမြန်လို့ပြီးတော့တန်ဖိုးထားလာခဲ့တဲ့ဆရာတော်ဘုရားကြီးအဲ့ဒီသီလကုံကအလွန်အမတန်မှကြီးမားတဲ့ဆရာတော်ဘုရားကြီးဟာအခုသီလကုံကိုကြကြနတ်နာထိမ့်သိမ်းစောင့်ရှောက်ပြီးတော့ဝိပဿနာတရားအလုပ်အာမထုတ်သေးဘူးအရိမေတရားမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဖူးတွေ့ပြီးတော့မှအာထုံမယ်လို့ဆိုပြီးတော့ဆုံးဖြတ်ချထားတဲ့ဆရာတော်ဘုရားကြီးတက္ကရကမတွေရဲ့ဆန္ဒအရာအခုခဏအတွင်းမှာပဲဝိပဿနာကိုသူရဲ့သီလဂုံတွေကိုအစဉ်စဉ်ဆင်ញင်သုံးသပ်ပြီးတော့ဝိပဿနာတရားအလုပ်တွေကိုခဏအတွင်းမှာပဲအချိန်တို့တွင်မှာပဲရှုမှတ်ပွားများနှလုံးသွင်းလိုက်တာဆရာတော်ဘုရားကြီးကခဏကလေးနဲ့ယဟန်နာဖြစ်သွားတယ်ယဟန်ကိစ္စချက်ချင်းပြီးသွားတာနော်အဲ့တော့ယဟန်ကိစ္စချက်ချင်းပြီးသွားတာကိုပြန်ကြည့်ရင်တခြားတကူလားသီလတကူလားသီလတကူပါဗျာ။ဩသီလတကူအံ့ဩစရာကောင်းလိုက်တာသီလဟာဘလောက်ထိအောင်အံ့ဩစရာကောင်းတယ်လေပြန်စဉ်းစားကြည့်သီလနဲ့ပြည့်စုံနေသည့်အတွက်ကြောင့်ဆရာတော်ဘုရားကြီးကဝိပဿနာတရားအလုပ်ကိုခဏကလေးနဲ့အားထုတ်လိုက်တာယဟန်နာဖြစ်သွားတယ်။သီလအဲ့လောက်ထီအောင်လှတာလောကကြီးကိုအလှဆင်တဲ့အထက်မှာလောကကြီးမှာလှပါတယ်ဆိုတဲ့အလှတွေထဲမှာပြန်စဉ်းစားကြည့်ရင်သီလလောက်လှတာမရှိဘူး။သီလအလှဆုံးပဲ။လောကီကိစ္စတွေမှာလည်းပဲအလှဆင်ပေးနိုင်တာသီလပဲ။လောကုတ္တရာတရားတို့တရားမြတ်တွေရအောင်အလှဆင်ပေးနိုင်တာကလည်းသီလပဲ။လောကီစီစဉ်ဥစ္စာယရဏာတွေနဲ့ပြည့်စုံတာကြွယ်ဝတာအဲ့တော့မိမိတို့လူနိုင်တန်နိုင်သာသနာပြုနိုင်တာကလည်းသီလတကူကြီးမပါဘူးလား။မှန်ပါပါ။အေးအသက်ရှိကြတဲ့ကျမ်းမာကြတဲ့ဆိုတာကလည်းပဲဘုသူတကူသီလတကူ။အေးနိဗ္ဗာန်ရောက်ဖို့အတွက်လည်းပဲဘာတကူလဲ။သီလတကူဟာအရေးကြီးဆုံးပဲ။သီလတကူဟာအလွန်အလွန်ကိုပဲအံ့ဩစရာကောင်းတာ။အဲ့ဒီသီလနဲ့သာမပြည့်စုံဘူးဆိုလို့ရှိရင်သီလသာအားနည်းမယ်ဆိုရင်ဒါနပြုရင်တောင်မှအကျိုးကရသင့်တယ်လို့မရတော့ဘူးတရားအားထုတ်ရင်တောင်မှတမာရီကရသင့်တယ်လို့မရတော့ဘူးတမာရီမှမရရင်ဝိပဿနာပညာမဲ့ပညာဖို့ပညာဆိုတော့ဝေးရောသီလကအဲ့လောက်ထိအရေးကြီးတာဒါကြောင့်တို့ဒကရကမပေါင်းတော်ကောင်းတို့အတတ်နိုင်ဆုံးကိုယ့်ရဲ့၅ပါးသီလကလေးကိုတတိထားပြီးတော့မစင်ញံမှလားစင်ញံမှလားစင်ញံမှတဲ့ဒီခြေနေဒီအတိုင်းဒါအထိမိမိတို့မှတဲ့အခုလိုသာသနာပြုကုသိုလ်တွေဆောင်ရွက်နိုင်တဲ့လူနိုင်တဲ့နိုင်သာသနာပြုနိုင်တဲ့အဆင့်ရောက်နေတာဟာတကယ်ကတော့သီလရဲ့တကူတွေနဲ့ပံ့ပိုးလိုက်လို့ဒီအတိုင်းဒါအထိရောက်လာကြတာနော်အခုဆိုရင်ပိုးပိုးကြီးဦးကျင်းစိန်69နှစ်ပြန်စဉ်းစားကြည့်ရင်ဘသူတကူလေသီလတကူပဲဗျာသီလတကူ69နှစ်ဆိုတာ89တောင်မလွယ်တာနော်အေး89တောင်မလွယ်ဘူး69နှစ်ဆိုတော့အလွန်အလွန်အံ့ဩစရာကောင်းတာဘာပဲပြောပြောသူ့ရဲ့သီလတကူလို့ဆုံးဖြတ်ချက်ချလို့မရဘူးလားအေးသီလရဲ့တကူပဲတဲ့အဲ့တော့ဘာပဲပြောပြောမိမိဘဝကိုအလှဆင်နိုင်တာကလည်းသီလဘဝကလွတ်မြောက်ရလွတ်မြောက်ကြောင်းမေချမ်းသာကိုချမ်းသာနိဗ္ဗာန်ချမ်းသာအထိအလှဆင်နိုင်တာကလေသီလပဲလောကကြီးမှာလှပါတယ်ဆိုတဲ့လှပါတယ်လို့ပြောနေတဲ့ပုဂ္ဂိုလ်တွေထဲမှာအလှဆုံးကတော့ဘာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်သီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တဲ့သီလကလေးကိုသာလုံခြုံအောင်စောင့်ထိန်ထားရင်တရားအလုပ်ကိုအချိန်မရွေးကြိုးစားအားထုတ်လင်းလင်းမြန်မြန်နဲ့တရားရနိုင်ပါတယ်ဆိုတာမဟာတန်ကရခိတမထေရကြီးကတည်တည်ထူသွားပြီနော်အဲဒီလိုဇလန်ဒီတာရကဒီအများကြီးဒါကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကပထမအာဇာနီယသုတ်တံမှာလည်းပဲအေးလောကကြီးမှာအဲ့တော့နိဗ္ဗာန်ရောက်ဖို့ရာအတွက်မေချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာဖို့ရာအတွက်အစင်းလာဖို့လူတွေအစင်းလာဖို့လူတွေဆိုတာဘာနဲ့ပြည့်စုံရမှာလဲသီလနဲ့ပြည့်စုံရမယ်လို့ပြောတာနော်အေးဒါကြောင့်အဲ့ဒီသီလရဲ့အနေအထားကိုပြန်ကြည့်လိုက်တော့ဒီကနေ့အလုဒါယကအလုဒါယကမှမိသားစုတွေဟာတိပိရိကရောဆရာတော်ဘုရားကြီးအဆရှိတဲ့တိပိရိကဆရာတော်ဘုရားကြီးတွေတကယ်သီလဂုဏ်တမာရီဂုဏ်ပညာဂုဏ်နဲ့ပြည့်စုံနေတဲ့ဆရာတော်ဘုရားကြီးတွေလည်းပဲကိုယ်ကိုယ်စိတ်ကပ်နေကြတဲ့ဒကာဒကမတွေဆိုတော့တရားတွေလည်းပဲမိမိတို့နားထားကြတာတွေကမနေတော့ပါဘူးဥစဉ်များခဏခဏဒ
တဘွားဘွားជីညိုလွန်းအာကြည့်ပြီးတော့ဟောခဲ့ဘူးတဲ့ဝီလာမသုတ်တံကိုပြန်ကြည့်ပြန်ရင်လည်းပဲရွှေဘွယ်ပေါင်း7000လီတောင်ငွေဘွယ်ပေါင်း7000လီတောင်လှူတဲ့အလူတဲ့သောတာပန်လူရတာပုံမြတ်တဲ့အဲဒီကနေ့တဂရကံအနာကံယဟန္နာပစ္စည်းကဗုဒ္ဓမြတ်စွာဘုရားကိုလှူရတဲ့ကုသိုလ်ကပုံမြတ်တယ်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုလှူရတဲ့ကုသိုလ်ထက်ဖယားအမှုပြုသောတန်ဃာရောရှင်သူမြတ်တို့ကိုလှူရတဲ့ကုသိုလ်ကပုံမြတ်တယ်ဖယားအမှုပြုသောတန်ဃာရောရှင်သူမြတ်တို့ကိုလှူရတဲ့ကုသိုလ်ထက်တန်ကြီးကအကြောင်းကြီးဆောက်ပြီးတော့လှူရတဲ့ကုသိုလ်ကပုံမြတ်တယ်တန်ကြီးကအကြောင်းကြီးဆောက်လို့လှူဒန်းရတဲ့ကုသိုလ်ထက်တရဏဂုံသုံးပါးဆောင်ထင်းရတဲ့ကုသိုလ်ကပုံမြတ်တယ်အဲဒီတရဏဂုံဆောင်ထင်းရတဲ့ကုသိုလ်ထက်၅ပါးသီလခံယူခြင်းသုံးဆောက်တည်ရတဲ့ကုသိုလ်ကပုံမြတ်တယ်ဆိုတော့သီလဟာအလွန်အားရစရာကောင်းတော်ပြီနော်ဒါနတွေမပြုတ်နဲ့လို့မပြောပါဘူးနော်ဒါနတွေလည်းပဲမပြုတ်အမှန်လားပြုတ်အမှန်လားဒါနတွေလည်းပြုတ်အမှန်ပဲဗျအခုဒါနမျိုးစီတွေလည်းပါလို့အခုလို့လူနိုင်တန်းနိုင်သာသနာပြုနိုင်ကြတာဒါနမျိုးစီတွေလည်းပါတာပဲဒါပြင်မဲ့လို့ဒါနကုသိုလ်ကောင်းမှုတွေကိုလည်းပြုတ်လို့ပြီးတော့သီလကိုမိမိတို့ကတတိမထာမှာဆိုလို့ဩသီလဆိုတာလည်းပဲဒီလောက်တိအောင်မွန်မြတ်တဲ့သီလတရားပါလားတကယ်ကိုအလွန်အင်မတန်မှမွန်မြတ်တဲ့သီလတရားပါလားလို့ဝိလာမသုတ်တံကြီးကိုအခြေခံကြည့်လိုက်ပြန်တော့လေဟိုးဒါနတွေထက်မြတ်တာသီလပဲလို့သိခွင့်မရဘူးလားမရပါဘူးဒါနမိမိတို့ကြိုက်တဲ့ဒါနပြုအဲ့ဒီဒါနထက်မြတ်တာကဘာတူလဲလေသီလပဲတဲ့သီလထက်မြတ်တာကတော့ဟိုးဝိပဿနာပညာမဲ့ပညာဖို့ပညာအဲ့တော့ဝိပဿနာကုသိုလ်တွေကတော့အမျက်ဆုံးဆိုပြီးတော့ဒီလိုနားလေသဘောပေါက်ထားရမှာဖြစ်တယ်ပြောလို့ရင်းကတော့သီလဟာအလွန်အင်မတန်မှမွန်မြတ်တယ်သီလကိုမြတ်လို့ပြီးတော့သီလကိုတန်ဖိုးထားမယ်ဆိုရင်ဒီကဘာမှာလှပါတယ်ဆိုတော့ပြောလှပါတယ်လို့ပြောနေတဲ့ပုဂ္ဂိုလ်ကြီးဟာသီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တော့ဘယ်သူမှမလှဘူးဒါကြောင့်ကဘာမှာအလှဆုံးပုဂ္ဂိုလ်ဖြစ်ဖို့ရာအတွက်ဖာနဲ့ပြည့်စုံဖို့လိုတယ်သီလနဲ့ပြည့်စုံရင်တကယ်ကိုတဲ့အိသာတရားပရမညာကြီးရထားတယ်လို့ပဲသီလအားကောင်းရင်ဒါနပြုတော်လဲအကျိုးကြီးကြီးမားတယ်အဲတရားအထုတ်တော်လဲတရားကြီးမြန်မြန်ရတယ်နိဗ္ဗာန်မြန်မြန်ရောက်နိုင်တယ်ဆိုတော့သီလဟာအလွန်အလွန်ကိုပဲအလေးထားသင့်တဲ့ကုသိုလ်တစ်မျိုးပဲလို့ဒီကနေ့တော်ကောင်းများမမှတ်သားရမှာလားမှတ်သားရမှာလားမှတ်သားရမှာပါအဲ့ဒါကိုသိပြီးအဲ့ဒါကိုကြည့်ပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကသီလံယောဂိတအလင်္ကာရောသီလံယောဂိတမန္တနံသီလေဟိလင်္ကတောယောဂီမန္တနိအကတံကတောသီလံသီလတိယောဂိတယောဂီပုဂ္ဂိုလ်ဤအလင်္ကာရောအလှပြင်းစရာအစင်တန်းစာဤလည်းဖြစ်ပါ၏သီလံသီလတိယောဂိတယောဂီပုဂ္ဂိုလ်ဤမန္တနံအလှပြင်းစရာနန္တာပြောင်းလည်းပဲဖြစ်ပါ၏သီလေသီလတရားတို့ဖြင့်အလင်္ကတောတန်စာစင်အပ်သောယောဂီယောဂီပုဂ္ဂိုလ်သည်မန္တနီသီလယရဏအစင်တန်းစာဒီဟူသောအကြောင်းကြောင့်အကတံအမျက်ဆုံး၏အဖြစ်သို့ကတောကောင်းစွာမသွေရောက်ရပါ၏လောကကြီးမှာအမျက်ဆုံးပုဂ္ဂိုလ်ဖြစ်သွားတာအမြင့်ဆုံးအမျက်ဆုံးပုဂ္ဂိုလ်ဖြစ်သွားရတာဒီတခြားကြောင့်လားသီလကြောင့်လားသီလကြောင့်ပါဗျာသီလကြောင့်နဲ့သီလအခြေခံပြီးတော့ကျင့်သုံးထားမည်ဆိုရင်ဒါနကလည်းပူမြတ်တယ်ဟောဘကတမထလည်းပူပြီးတော့မြတ်တယ်ဝိပဿနာလည်းပဲပူပြီးတော့အကျိုးကြီးမားသွားတယ်ဆိုတာလေးကိုသိစေခြင်းလုံးလို့ဒီကနေ့ဝဇင်းများရဲ့ယန္တကယမ္မအကြောင်းတကားအကြောင်းမအလူတကားအလူမမိသားစုတွေတကယ်သာသနာဓာယကသာသနာဓာယိကမမိသားစုတွေနဲ့ကြုံခွင့်ဆုံခွင့်ရတဲ့အချိန်ကလေးမှာအနုမောဒနာတရားလေးတူတူချင်းချင်းလိုရင်းကျေးဇူးပြုပေးလိုက်တာဘာပုဂ္ဂိုလ်တွေလဲအလားဆုံးပုဂ္ဂိုလ်အလားဆုံးပုဂ္ဂိုလ်ဖြစ်အောင်မိမိဘဝကိုအလှဆင်ခြင်းရင်ဗာနဲ့ဆင်ရမလဲသီလနဲ့အလှဆင်ရင်လောကကြီးမှာလှပါတယ်ဆိုတဲ့ပုဂ္ဂိုလ်တွေထဲမှာကိုကအလားဆုံးပုဂ္ဂိုလ်ပဲဖြစ်မယ်ဒါဆိုရင်မိမိရဲ့သီလတကူကြောင့်ကုသိုလ်ကောင်းမှုတွေဘယ်ကုသိုလ်ပဲပြုကောင်းကျိုးချမ်းသာမင်္ဂလာတွေနဲ့လှင်လင်းမြန်မြန်နဲ့ရနိုင်တယ်အဲ့ဒါကလေးကိုသိစေခြင်းလုံးလို့ဒီတရားလေးနဲ့ကျေးဇူးပြုပါတယ်ဒါကြောင့်အလူချင်းအလူမမိသားစုတွေဒီအတိုင်းတာဒီမိမိတို့လောကီဥစ္စာတွေနဲ့ပြည့်စုံတာဟာလည်းပဲသီလရဲ့ကျေးဇူးပါအသက်ရှိကြတာကျန်းမာကြတာတွေလည်းသီလရဲ့ကျေးဇူးပါသီလရဲ့ကျေးဇူးဟာတကယ့်ကိုပြောပြလို့မကုန်နိုင်လောက်အောင်လို့ပဲအလွန်အမတန်မှကျေးဇူးများတယ်ဆိုတာလေးကိုသိစေခြင်းလုံးတို့ကျေးဇူးပြုပေးလိုက်တဲ့တရားဖြစ်ပါတယ်အလားဆုံးပုဂ္ဂိုလ်ဆိုတဲ့ဒီတရားလေးကိုနာကြားပြီးတဲ့အချိန်ကစပြီးတော့မိမိတို့ကိုမိမိတို့အလားဆုံးပုဂ္ဂိုလ်တွေဖြစ်အောင်သီလယရဏလို့ခေါ်တဲ့အလ
အလတန်စာတွေကိုဆင်းနိုင်ညွ၍တကယ်အလဆုံးပုဂ္ဂိုလ်များဖြစ်ကြပါစေလို့ဆန္ဒပြုရင်းအပ္ပမဒေနမမေးမလျောမဘောမတန်ထက်တန်သောအပ္ပမရတတိတရားဖြင့်တံပါတိထကိုစီကိုငါပြည့်စုံနိုင်ညပါစေကုန်တတိသာသနာပြည့်စုံပြပါလိမ့်ရှင်ဗျာသာ